ရန်ကုန်တိုင်းတောင်အောင်ကလာပမြို့နယ်ကဒေါက်တာဝင်းမြတ်အေးရဲ့နေအိမ်ကိုအော်တိုဘာ29ရက်နေ့ည10နာရီလောက်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေဝင်ရောက်စီးနင်းပြီးနေအိမ်ထဲကပစ္စည်းတွေကိုတည်ထုတ်သွားခဲ့တယ်လို့မျက်မြင်သက်သေတွေရဲ့ပြောကြားချက်ကိုကိုကာပီကာယကံရှင်ကပြောပါရတယ်။တောင်အောင်ကလာပမြို့နယ်တရိုင်းမွေလမ်းထဲကနေအိမ်တွေကိုစစ်ကောင်စီတပ်ဖွဲ့ဝင်အယောက်20လောက်ဝင်ရောက်စီးနင်းပြီးနေအိမ်ထဲကပစ္စည်းတွေကိုအချိန်တနာရီကျော်လောက်ခောက်တုတ်ခောက်ပြန်တည်ယူပြီးတော့နေအိမ်ကိုချိတ်ပိတ်ခဲ့တာလို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောပါတယ်။သူတို့ကတကယ်တော့ဟိုအကြမ်းဖက်အာဏာသိမ်းပြီးရဲ့နောက်မှာဒီအမတရားပုံမှန်တွေတက်ပြီးတော့ဖမ်းဆီးတယ်။နော်ဒါကြောင့်မို့လို့ကျွန်တော်တို့ကနေရှောင်တင်းရတာရှိ။ရှောင်တင်းတော့ကျွန်တော်တို့ကနေပြီးတော့အဲ့ဒီအချိန်မှာလူကြီးပဲကျွန်တော်တို့အပြင်ကိုရောက်လာတာ။အဲ့တော့ဒီခုနကချိတ်ပိတ်ခံရတယ်ဆိုတဲ့အိမ်ကလည်းကျွန်တော်တို့ဆရာဝန်တွေအနှစ်40ကျော်စစ်မှန်တဲ့ချွေးနေစာနဲ့နော်စုဆောင်ပြီးတော့မှကျွန်တော်တို့ဒီဆောက်ထားတဲ့အိမ်ဖြစ်တယ်အဲ့တော့ဒါဒီဘာတွေယူသွားလဲလို့မေးရင်တော့မသိနိုင်ဘူးကျွန်တော်တို့လည်းမြင်ရတာမဟုတ်တဲ့ကြောင့်မသိနိုင်ဘူးဒါပေမဲ့မျက်မြင်တွေ့တဲ့သူသတင်းပို့တဲ့လူကတော့လူအင်အားများစွာနဲ့ဝင်ရောက်လာပြီးတော့တည်ထုတ်တယ်ဆိုတော့အားပဲကျွန်တော်တို့သိရတယ်ပေါ့နော်အဲသူတို့သိရတဲ့လောက်ကတော့နော်အင်အား20ကျော်လောက်ရှိတယ်လို့ပြောကြပါတယ်အချိန်တနာကြီးကျော်ကြာကြာတယ်လို့ပြောပါတယ်အဲ့ဒီမှာဟိုတည်ထုတ်နေတာတွေတွေ့တယ်တဲ့ထုတ်နေရတွေတွေ့တယ်အဲ့ဒါပဲနောက်တကားကိုရိုက်ဖြတ်ပြီးတော့အတန်ကြီးကြားတယ်ထဲကိုဝင်တယ်နောက်ပြန်ထွက်သွားတော့တော့ချိတ်ပိတ်ထားခဲ့တယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ် NRI အစိုးရလက်ထက်မှာလူကယ်ပြန်ဝင်ကြီးတာဝန်ယူခဲ့တဲ့ဒေါက်တာဝင်းမြတ်အေးဟာဖေဖော်ဝါရီလ1ရက်နေ့ဆက်အနာတိန်တော့ဖမ်းဆီးမခံရပဲနေပြည်တော်ကဝင်ကြီးအိမ်ကနေ3ရက်အတွင်းရွှေ့ပြောင်းခဲ့ရတာပါစစ်ကောင်စီရန်ကြောင့်လူကြီးပဲတင်းရှောင်ခဲ့ရတာဖြစ်ပြီးတော့ရန်ကုန်အိမ်ကပစ္စည်းတွေကိုလည်းတည်ယူရွှေ့ပြောင်းနိုင်ခဲ့ခြင်းမရှိဘူးလို့ဒေါက်တာဝင်းမြတ်အေးကပြောပါတယ်။စစ်ကောင်စီကအခုတည်ယူထားတဲ့ပစ္စည်းတွေရဲ့ကာလတန်ဖိုးကိုအတိအကျမသိနိုင်ပေမဲ့ပမောက္ခဆရာဝန်ဇနီးမောင်နှံ2ဦးရဲ့နှစ်ပေါင်း40ခန့်စုဆောင်းထားတဲ့ပစ္စည်းတွေဘဝတသက်တာမှာတန်ဖိုးထားရတဲ့မှတ်တမ်းတွေအိမ်ထဲမှာရှိကြောင်းနဲ့အခုလိုဆုံးရှုံးမှုအတွက်လည်းအောင်မြင်မဲ့တော်လှန်ရေးအတွက်အရင်းနှီးတစ်ခုလိုပဲသတ်မှတ်လိုက်တယ်လို့ဒေါက်တာဝင်းမြတ်အေးကမြန်မာနိုင်ငံကိုပြောပါတယ်။ကျွန်တော်တို့ဘဝတချောင်လုံးမှာကျွန်တော်တို့လုပ်ခဲ့တဲ့အဲတင်းစီထားခဲ့တဲ့အဲအမှတ်တမ်းကြီးရှိတယ်။အမှတ်တမ်းကြီးရှိဆိုတော့ကျမကြီးအတွက်ကျွန်တော်ကပါမောက္ခချုပ်ထိတာဝန်ထမ်းဆောင်ခဲ့တယ်။ကျွန်တော်အမျိုးသမီးရလည်းပါမောက္ခဌာနမှုထိတာဝန်ထမ်းဆောင်ခဲ့တယ်။သူရဲ့ကျွန်တော်တို့ရဲ့လုပ်ရက်တွေမှာကျွန်တော်တို့အမှတ်တမ်းကြီးရှိပါတယ်။ကျွန်တော်တို့မှာဒီ memory stick တွေနဲ့ရှိတယ်၊ computer တွေနဲ့ရှိတယ်။အကုန်လုံးအဲ့ဒီအမှတ်တမ်းကြီးလည်းကျန်ရင်ခဲ့တယ်ပေါ့။ဒါပေမဲ့ဒီအဖြစ်သမားကတော့သူတို့တံမိုးကိုနားလဲမှာမဟုတ်ပါဘူး။နှစ်40ဆရာဝန်2ယောက်။နောက်ဆရာဝန်မှာအထူးကူကြီးများ2ယောက်။ပါမောက္ခကြီးများ2ယောက်။ချွေးနှင်းစာနဲ့ဈေးကန်းကိုတနေ့ကျွန်တော်တို့သွားထိုင်တာတမအာဇီဝပဲ။တမအာဇီဝပဲ။တန်ရတန်ကြီးနဲ့သူခိတုခါနဲ့ဟာပဲကျွန်တော်အဖို့စာဘာမှမရှိဘူး။တယောက်ကမှ30ခက်ကြရ။တယောက်က300ခက်ကြရ။တယောက်ကတဖြည်းဖြည်းနဲ့3000ခက်နဲ့အဲ့လိုမျိုးကျွန်တော်တို့ကယူရတနေ့ကိုလူနာ20 30ပဲကြီးတနေ့ကိုကျွန်တော်တို့ဘယ်လောက်ရမလဲအဲ့ဒါကိုတလားစုရင်ကျွန်တော်တို့ဘယ်လောက်ရှိမလဲကျွန်တော်လူတာတန်းတာတွေရှိတယ်ခလေးတွေကြောင်းထားပေးတာအများကြီးပဲကျွန်တော်ကြောင်းထားပေးတာစီကြောင်းမှာကျွန်တော်ကြောင်းထားပေးတဲ့ခလေးအများကြီးပဲအကုန်သိတယ်ထားပေးတာကျွန်တော်ကအကုန်အဲ့လိုတွေတုံးတယ်သို့တော့အထူးကုဆရာဝန်2ယောက်ဆိုတော့စဉ်းစားကြည့်လေဆိုတော့အဲ့ဒါဒီကရှိနေမယ်သို့တော့ကျွန်တော်လည်းမတွက်တက်ဘူးအဲ့ဒါဒီဒီဆုံးရှုံးမှုကိုကျွန်တော်ကပြောရရင်တော့တကယ်အောင်မြင်မဲ့တော်လာကြီးတစ်ခုအတွက်အရင်ကြီးလိုပဲကျွန်တော်ကတတ်မှတ်လိုက်ပါတယ်အာနာသိန်းစကောင်စီက NUG CRPH PDF တို့နဲ့ဆက်သွယ်ရဲဆိုပြီးဒေတာအသီးသီးကနေတချို့ကိုချိတ်ပိတ်တာတွေခက်စိတ်စိတ်လုပ်နေတာပါ NUG CRPH မှာပါဝင်နေသူတွေရဲ့နေအိမ်12လုံးအပါအဝင်မြို့သားဒီမိုကရေစီအဖွဲ့ချုပ် NRI အမတ်တွေနဲ့ပါတီဝင်တွေရဲ့နေအိမ်စုစုပေါင်းအလုံး40ကိုစကောင်စီကချိတ်ပိတ်လိုက်ပြီးဖြစ်တယ်လို့CRPH ရဲ့အတွင်မှုအဖွဲ့ဝင်ဦးထွန်းမြင့်ကနိုဝင်ဘာ15ရက်နေ့မှာမြန်မာနိုင်ငံကိုအတည်ပြုပါရတယ်။ဒါစစ်ကောင်စီဘက်ကပြည်သူတွေကိုကြောက်အောင်လုပ်ပြတာသာဖြစ်ပြီးတော့ဒီလိုအကြောက်တရားတွေကိုအဆုံးသတ်ဖို့အားလုံးညီညီညွတ်ညွတ်နဲ့တော်လှန်ရေးကိုအောင်မြင်အောင်လုပ်ရမယ်လို့ဒေါက်တာဝင်းမြတ်အေးကပြောပါရခင်ဗျာ။ဒါကြောက်အောင်ချက်တာပေါ့နော်။ကြံတဲ့လူတွေလည်းဒီမှာဒီလိုလုပ်တယ်ဆိုတော့ကြောက်အောင်လုပ်တာပေါ့။ဘဝပြောင်းလုပ်တယ်ဆိုတဲ့သဘောမျိုးပြောရင်လည်းရတာပေါ့။ဒါပေမဲ့ကျွန်တော်ကတော့ဘဝပြည့်စရာအကြောင်းကျွန်တော်တို့မှလုံးဝမရှိဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကအမှန်တရားအတွက်ကိုပဲရပ်တည်ပြီးတော့ပြည်သူအကျိုးကိုပဲတောက်လျှောက်ကျွန်တော်တို့ကဆောင်ရွက်လာခဲ့တယ်။ကျွန်တော်ပြီးခဲ့တဲ့ကာလတစ်လျှောက်လုံးမှာလည်းစစ်စစ်မှန်မှန်နဲ့ကျွန်တော်တို့တကယ်ကိုကြိုးစားလှုပ်ဆောင်ခဲ့တယ်ဆိုတာကိုကျွန်တော်တို့ဆရာသမားတွေသိတယ်။
ကျွန်တော်တို့ရဲ့လုပ်ဖို့ကံမဲ့တွေတည်တယ်ကျွန်တော်တို့ရဲ့တပည့်တွေတည်တယ်ပေါ့နော်အဲဒါကြောင့်မလို့ကျွန်တော်တို့ဘဝဟာမှတ်ကျောက်တင်ပြီးသားဖြစ်တဲ့အတွက်ကြောင့်ဘဝပြည့်စုံအကြောင်းလည်းဘာမှမရှိပါဘူးအဲ့တော့တခုပဲကျွန်တော်အနေနဲ့ပြောချင်တာကတော့ဒီအကျောက်တရားတွေကြောင့်အမှန်တရားတွေပျောက်ကွယ်သွားတာမျိုးဇက်တိုက်ဖြစ်နေရင်တော့ကျွန်တော်တို့နိုင်ငံဟာနလန်ထူမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ဒါမျိုးတွေအဆုံးသတ်နိုင်မှုအရင်အရေးကြီးတယ်ဒါကြောင့်အားလုံးညီညွတ်နဲ့တော်လှန်ရေးကိုအောင်မြင်အောင်လုပ်ရမယ်လို့ကျွန်တော်အနေနဲ့ပြောလိုပါတယ်